Ya ni cuál es, ya lo oí. llama Chandra, cuánta si un piano. ဟိုအဓိကတော့တရားအားထုတ်ဖို့အားထုတ်နည်းပေါ့ဗျာเนาะတရားအားထုတ်ဖို့အားထုတ်နည်းလေးကိုမှန်မှန်လေးနဲ့အခုဟောတာလားဖန်းတာဖန်းလာတယ်ဗျာရှင်သာကိုဖန်းတာလားသာဖန်းလာရုပ်ကဟောတာလားနားထောင်နေဟုတ်ရှင်သာကိုဖန်းလာတာဟုတ်ကဲ့လားอืมเออရှင်သာပြောချင်တာတော့ပြောပါရုပ်ဘုံအားထုတ်နည်းတရားသာအားထုတ်ဖို့အားထုတ်နည်းအားထုတ်တဲ့ဆိုနှလုံးသွင်းတာပဲမှန်ပါဗျာဒါကကြီးရဲ့ကောက်ရိုက်တာဝင်တိရလာတယ်ကောက်ရိုက်တာတိပါဗျာအဲလိုလုပ်တယ်လို့သာဘယ်ဘက်နဲ့ကောက်ပြင်းတွေကိုဆန်းဘယ်ဘက်နဲ့ကောက်ပြင်းတွေကိုကိုင်းဆုပ်တယ်တဲ့တင်ပါဗျာညာဘက်ဒဇင်နဲ့ဖြတ်လိုက်တယ်တင်ပါဗျာအဲအဲ့ဒါကောက်ရိုက်တာပေါ့ဗျာတင်ပါဗျာအဲ့လိုပဲတဲ့ယောနိသောမနတိကာရနဲ့စိတ်တွေကိုဖန်ထားတယ်တမပါဗျာဖန်ဆုပ်ထားတယ်တမပါဗျာပြီးတော့ပညာနဲ့ကိလေသာကိုဖြတ်တယ်တမပါဗျာအဲပညာနဲ့ကိလေသာတမပါဗျာအဲ့ဒါဥပမာဝရကရတမပါဗျာယောနိသောမနတိကာရအဲဆိုတာကယောနိသောမနတိကာရအဆဲလို့ရှိလို့ရှိရင်ငါကိုတရားဟောနေတယ်အဲ့ဒါယောနိသောမနတိကာရပဲတမပါဗျာကဲ့ရဲ့လို့ရှိရင်လည်းငါကိုတရားဟောနေတယ်တမပါဗျာအဲ့ဒါတမပါဗျာကဲ့ရဲ့အလားကြားမှာနော်တမပါဗျာအဲ့ဆဲရံနဲ့သူရံနဲ့ရားလို့ရှိရင်ငါကိုကားကိုချောင်းရှောင်းတက်သွားပြီမူလားတမပါဗျာအဲ့ကားကိုကိုယ်ကသွားတယ်သူကရှောင်းတက်သွားအဲ့ငါကိုတရားဟောသွားပြီအဲ့လိုနှလုံးသွင်းလာတယ်ပါဗျာအဲ့လိုနှလုံးသွင်းလာတယ်ပါဗျာအဲ့လိုနှလုံးသွင်းလိုက်တော့တခါတည်းဖြစ်မဲ့ဟာဒေါ်လာကမဖြစ်ဘူးတခါကြီးတယ်ပါဗျာဖြစ်မဲ့ဒေါ်လာမဖြစ်ဘူးအဲ့ဒီမဖြစ်တာဟာအနိဗ္ဗာန်ပဲတယ်ပါဗျာအဲ့ဒါကိုတခါတည်းသမာဓိဋ္ဌိနဲ့ယောနိသောမနတိကာရဆိုသမာဓိဋ္ဌိအဲသမာဓိဋ္ဌိနဲ့အဲ့ဒီမဖြစ်တာကိုဒေါသမဖြစ်တာကိုအာယုံပြုတယ်တင်ပါဗျာဒေါသမဖြစ်တာကိုအာယုံပြုတယ်မဖြစ်တော့အာယုံပြုတယ်အဲအဲ့ဒါဒီပင်လေနိဗ္ဗာန်ကိုတက်စီမျက်မှောက်ပြုခြင်းပဲတဲ့ဩတင်ပါဗျာအဲနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပဲနိဗ္ဗာန်တက်စီကရိယံစာဧတံမင်္ဂလမုဒ္ဒမံဟိုအဲ့ဒါရှင်မေလင်နာမင်းကြီးကနဲ့ရှင်နာကတိနဲ့ဟောရပြောရတာရှင်ဘုရားနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတော့ဒါလည်းမေးတာပဲတခါကြီးဟိုတရားတွေကိုယ်တည်းကြောင့်ဘာတွေဘာမှမရှိဘူးကိုယ်တည်းကြောင့်ဘာတွေမရှိဘူးအဲရှင်ဘုရားနိဗ္ဗာန်ကိုမျက်မှောက်ပြုရဆိုပဲလို့ဟာတော့အဲဒီလိုကိုတမန်တော်ဟာရှင်ဘုရားဒါတွေကိုချမ်းသာဖို့မတော်ဘူးလေ။ဒါအဲလေးနဲ့အောင်လေးလည်းပြောနေဖို့လည်းမတော်ဘူးလေ။ဒါလေလူချင်းကလူလေးကလူချင်းတာပဲရတယ်။ဒါသူလည်းပြောတယ်။တမပါဗျာ။အဲရလား။ဟာဒကာကြီးဒီကောက်ရိုက်တာကိုမြင်မှုလား။တို့နဲ့ရောပြောဖို့ဆိုဘုံကတမပါဗျာ။တို့နဲ့ရောကောနဲ့ပြောဖို့လား။မြင်မှုလားဗောဗျာ။ဘယ်လိုမြင်မှုလို့။ဟာလက်တက်ဘယ်ဘက်ကကောက်ပြန်တဲ့ဘုရားလဲဆုံးစည်းလိုက်တယ်။ညာဘက်ကဒဇင်းနဲ့ဖြတ်လိုက်တယ်။အဲ့ဒါဥပမာဥပမာနှမ်းရတာကိုတယ်ပါဗျာ။အဲယောနိသောမနတိကာရကစိတ်ကိုကိုင်းထားတယ်။ယ
ယောနိသမဏတိကာရဆိုစိတ်ကိုကန်ထားတယ်တယ်မှာယောနိသမဏတိကာရဆိုတာကကိုအကုလို့ဖြစ်မှာပေါ့တယ်မှာဟိုကြားကြားတယ်ကဲ့ရဲ့လဲကဲ့ရဲ့လဲဟုတ်ဆဲတယ်ဟုတ်ကိုကဲ့ရဲ့လဲဆဲတယ်ဟိုနေတဲ့ကဖြစ်တဲ့ဟာလေးအဲ့ဒါလေးနှလုံးသွင်းမိလို့ရှင်ဟာဟိုအရင်ကနှလုံးသွင်းမိရင်လို့ရှိလို့ရှင်အဲ့ဒါခံပြင်းတဲ့ဟာတွေပေါ်လာတယ်တခါကြီးတမန်ဟုတ်ကလားနေလေကတော့နေလေကဖြစ်ဖြစ်တာလေတမန်အဲ့ဒါအတိတ်ပေါ်လေတမန်ဗျာအတိတ်အာယုံအတိတ်အာယုံဆိုပညာပဲတခါကြီးပညာပဲတမန်ဗျာအတိတ်အာယုံဆိုပညာပဲအဲ့ဒါလေဒါအာယုံပြုပြီးတော့ခံပြင်းတာတွေဖြစ်တာပေါ့တမန်ဗျာအာခံပြင်းတာတွေဖြစ်တယ်အမနာမကြိုက်တာလေမနာလို့လေဖြစ်တယ်ပေါ့အဲနဲ့အဲနေလေကအပြောရဲဆိုတဲ့ဟာကတော့အဲသူကငါ့ကိုတရားဟောလိုက်တာပဲဒီလိုနှလုံးသွင်းလိုက်တာတမန်ပဲသူကငါ့ကိုတရားဟောလိုက်တာပဲဒီလိုနှလုံးသွင်းတယ်နှလုံးသွင်းတာကဒေါသဖြစ်မဲ့ဟာမဖြစ်ဘူးတကယ်ကြီးတမန်ပဲဒေါသမဖြစ်တာကဒေါသခေယနိဗ္ဗာန်မနံကိုဒေါသခေယတော့ဒါရမဖြစ်ဘူးဥမာတေကံလေးလည်းအဲ့ဒီဟာလေးတွေနဲ့နှိုင်းနှိုင်းပြီးလောက်ပါလားတကယ်တမန်တမန်တေကံလေးရှင်အနုရောဟာလည်းငါရှင်အနန္ဒာလည်းငါဒိဗ္ဗစက္ခုကိုလည်းမြင်တယ်အာမြင်မြင်တယ်ဒါပဲလေငါအယဟန္တာတော့မဖြစ်သေးဘူးတဲ့အဲ့ဒါမှအဲ့ဒီမရမှငါရှိနေတယ်ငါတိပါဇလူကိုရတယ်ဆိုတာငါရတာမဟုတ်ပဲနဲ့ငါရှိနေတယ်အဲ့ဒီမာနရောမရတာတဲ့အဲ့လိုအဲ့လိုပြောကြတာဆိုကြတာတဲ့တမပါမာမာငါပါလို့ပါမမသိဘူးဒါကြီးဘူးဝသနာပါတမပါအဲ့ငါမရှိအောင်လုပ်ရတဲ့ဟာငါပါနေဟုတ်လားတမပါတရားရှုမှတ်တယ်ဒီမှာတဲ့ဟာလဲငါပါနေငါလိုချင်နေတယ်တမန်လိုချင်နေတယ်ဒါလောဘအာအထက်မှာလိုချင်တယ်လိုချင်တယ်ဥပါဒဏ်ညာနေလိုချင်တယ်အဲလိုချင်တာကလောဘငါအထက်ညာကလည်းမတက်နိုင်ပါဘူးဆိုငါပါနေတယ်တမန်အဲ့ဒါငါပါတမန်အဲ့ဒီငါပါနေတာရောဘုံမရတာလေအဲ့တမန်မတက်တာအတရားဆိုတာငါမပါရတာပဲမြင်တဲ့ဟာကလည်းမြင်တယ်မြင်တော့ကိုမြင်တယ်လို့ဆိုလိုက်ရတာပဲမြင်တာကမျက်စိကမြင်တာလေတမန်ဗျာမျက်စိကမြင်တာကိုငါမြင်တယ်လို့ဆိုလိုက်တယ်အဲ့ဒါငါပါသွားတမန်ဗျာမျက်စိဆိုတာကဘယ်ဟာကိုအတော့ဆိုသက်ခုံးစပဇံသားကြီးတယ်မျက်စိကမျက်စိအကြည့်လေးခေါ်တာကကြီးရိတ်ချင်တဲ့နေရာလေးတမန်အော်ကျွမ်းလာနှလုံးကိုလေပွတ်လိုက်တော့လေတမန်ပြောင်းနေပါလားဒီလိုလေတမန်ပြောင်းနေတော့အရေးမထွက်ဘူးလားတမန်အရေးထွက်လာအဲ့ဒါစက်ခုအရေးထွက်တယ်ဆိုအရေးကထဲထဲဝင်သွားတယ်ခါကြီးရတမန်ပြောမျက်စိမြင်လာအလင်းနဲ့ထိုးလိုက်တော့အလင်းကအရေးကိုခေါ်လိုက်တာပဲတမန်ပြောအော်ဓာတ်ပုံလိုပဲအရင်အရေးကိုခေါ်လိုက်တာတမန်ပြောအော်ဓာတ်မမနေ့ကမိပွားမိပါနေတယ်အဲ့အလင်းကြောင့်အရိတ်တွေဖြစ်လာတာပဲတကယ်ကြီးတမန်ပြောအဲအလင်းကအရိတ်တွေခေါ်လိုက်တာမျက်စိကကြည်ရဟုတ်တမန်ပြောအဲ့ဒီမျက်စိကြည်တယ်ဆိုတာကဤရဲ့သူရဲ့ပရိသတ်ကမျက်စိကကြည်ရအဲမျက်စိကြည်တယ်အဲ့ဒါကစက္ခုံးစပဇာနာတိစက္ခုံးစစက္ခုပဇာရကိုလေးဆိုတာမျက်စိအကြည်ကိုလေးပဇာနာတိသိဤတဲ့ဒီလိုလာတာဟုတ်ကဲ့ကြီးတမန်ပြောအဲစက္ခုပဇာရမျက်စိကြည်တဲ့ကိုတခါတည်းအလင်းကထိုးလိုက်တော့အရိတ်ကဝင်းလာတဲ့တခါကြီးရဟုတ်တယ်မလားအစိမ့်အပြာအနီးအဝါတွေတခါတည်းဟောအဝါတွေကအရိတ်ကလည်းထိုးလွတ်လိုက်တယ်ရုပ်ပုံကလည်းအရိတ်အာသူကလည်းကတာကြီးပေါ်လာတယ်တယ်မလားဓာတ်ရှင်လို့ပေါ်တခါကြီးတယ်မလားအစိမ့်ကိုလည်းသိရမည်ယူပါယုံကိုလည်းသိရမည်ကိုတယ်မလားယူပါယုံဆိုတာကဟုတ်ဝင်နာအစင်းမဲ့ကကြီးအစင်းကအရေးအယောင်လေးကိုခေါ်တယ်တမန်ဗျာအရေးအယောင်အမှောင်တန်လေးအ
အရေးအယောင်မောင်းတန်လေနေနဲ့အနတ်နူးညံလာစွာရုပ်တော်မှာရှစ်ဖြာဓာတ်စုပေါ်အောင်ရှိဦးလေအဟောင်းမှာအဲ့အရေးချက်ကိုပဲဓာတ်ရှိပါရှိတယ်တမန်ဗျာဟောဒီအလင်းထဲမှာလည်းဓာတ်ရှိပါရှိတယ်တမန်ဗျာအတေတော့ကသူကအာနာလို့ကလင်းသွားတာဟုတ်တမန်ဗျာတပြည့်ဓာတ်ရှိပါလေပါလေတမန်ဗျာပထဝီရတေရောရောအာဘောလို့ရောဝါရောလို့ရောပေါ့အဲ့ဒါက၄ပါမဟာဘုကလေးပါဥပါဒာယုကဝင်နာအစင်းရဲ့ခန္ဓာအနံ့ရဲ့အနံ့လည်းပါတယ်တခါကြီးတမန်ဗျာဒါကြောင့်မိလို့ဖုံးလို့ဆိုအနံ့လေးထွက်လာနှောက်နန်းနေတမန်ဗျာအစင်းကလည်းပါတယ်အရေးအနံ့ကလည်းပါတယ်အယောင်ကလည်းပါတော့အစင်းနဲ့အယောင်နဲ့အတူတူပဲတခါကြီးတမန်ဗျာအစင်းအယောင်အမှောင်ပန်းလေးမောင်လည်းထဲမှာလည်းတည်းချက်မောင်လည်းထဲရောက်သွားလည်းဓာတ်ရှိပါရှိတာပဲတမန်ဗျာအဲပထဝီတည်တော့ဝါရတော့အာဘောများလို့မောင်မွားတယ်ကြီးတယ်တမန်ဗျာတမန်အဲ့ဒီအရဲတို့ကပထမဆိုလို့ရှိရင်တစ်ခုကသုံးခုကိုဆွဲပြီးသုံးခုဖြစ်တာဟိုတကကြီးอ่ะတမန်ဗျာတစ်ခုကိုဆွဲပြီးသုံးခုဖြစ်တယ်ဥပမာတေဇောကိုဆွဲပြီးတော့ဒီပြန်ဒါတော့မပထူရီအဘောတွေဝါရောတွေဖြစ်သွားတယ်တခါကြီးတမန်ဗျာအဘောတွေဖြစ်တော့ရေတွေလည်းပါလာတာပေါ့တမန်ဗျာရေတွေပါလာတော့အယောင်တွေလည်းပါလာတာပေါ့တမန်ဗျာအဲ့ဒါဝဏ္ဏတွေပဲအစင်းတွေပဲတမန်ဗျာအရေးအယောင်အရေးအယောင်အမောင်းတန်လေးဟာနေနဲ့အနနုညာလာစွာရုပ်တော်မှာရှစ်ပြတ်တတ်စုပေါ်အောင်ရှိဆိုတော့အဲ့ဒီနေရာမှာဟုတ်ဧကမဟာဘူတံပရိစ္ဆတယောမဟာဘူတာအဲ့တော့ပထမလေးတွေနှလုံးသွင်းရတယ်တခါကြီးတမန်အကုန်လုံးအနိစ္စတွေပေါ်အောင်လေတမန်ပထမကနှလုံးသွင်းမှာအနိစ္စကိုပေါ်တာကိုတမန်ပြောအဲ့ဒီအတုဝါဆိုတော့မမြဲဘူးအနိစ္စကလည်းမမြဲဘူးအတုဝါကဟိုနိစ္စကဟိုအတ္တဖြစ်သွားတယ်တခါကြီးတမန်နိစ္စအတ္တဆိုနိစ္စဆိုလူတွေယောက်ျားတွေမိန်းမတွေဖြစ်သွားတယ်တမန်အနိစ္စဆိုတော့ဟာလူတွေမိမတွေရောက်ကြခြင်းမရှိဘူးလားတမန်ပဲအဲအဲ့ဒါလိုအဲ့ဒါလိုအာအရေးအယောင်အမှောင်တန်လေဆိုတော့လေအဲ့ဒီမြင်ရတဲ့ဟာတွေကလည်းအရေးအယောင်မှန်တန်လေဆိုတော့ဟောဓာတ်တွေတာဖြစ်သွားတယ်ဟိုလူတွေရောက်ကြခြင်းမပါဘူးတကယ်ကြီးမဟုတ်လားတမန်ပဲအရေးအယောင်အမှောင်တန်လေနေနဲ့အနလုံးညာလာဆိုတာရုပ်တို့မှာဆိုတာရုပ်ရှိခုပေါ့အဲ့လိုကသပင်လို့ငွေညင်းလို့ခြေတိလက်တိသွားအရေလို့ဟာလေဒီဟိုဓာတ်ရှိပါတာပေါင်းလိုက်ပါသပင်ဟုခေါ်ရသည်တမန်ပြောစိုးကြည့်လားဓာတ်ရှိပါတာပေါင်းလိုက်ပါပေါင်းလိုက်ပါသပင်ဟုခေါ်ရသည်အဲပေါင်းလိုက်လို့အဲ့လိုသပင်လို့ခေါ်ရတဲ့ဟာတကကြီးလူလည်းအဲ့လိုပေါင်းလိုက်လို့သူကလူလို့ခေါ်ရတယ်ဟာပဲရှိတယ်တမန်ဟိုတိပြတကယ်အစ်စ်ကမရှိဘူးတမန်အဲ့လိုပါမနေ့ဟိုအရေးအယောင်လိုပဲတမန်ဟိုအရေးချက်မျက်ခွကြီးထွက်လာလေတမန်အဲ့ဒါအရေးအယောင်အရေးကိုအယောင်ပြတယ်ဖိုးလာနတ်သားလို့ပေါ့တော့တမန်အဲ့လိုဖြစ်သွားတယ်ကလေးတွေအငိုတိတ်အောင်လဲကလေးတွေငိုတိတ်အောင်အရေးကိုအယောင်ပြတယ်တကယ်ကြီးတော့အခုအစိတ်ထဲဒါကလေးအယောင်ပြနေတာလေတမန်မျက်ရည်ထဲထင်နေတာလေရောက်ကြတဲ့မိတ်မိတ်တွေအားလေတမန်အဲ့ဒါဘာလို့ကလေးကိုအငိုတိတ်အောင်သာပြောအောင်လို့ပေါ့ဥဒ္ဒဇင်းနဲ့ပြောအောင်လို့တကယ်ကြီးကတမန်ဟာအုတ်တကြီးတွေနဲ့ပြောတယ်ဟောဒေါ်လာတွေနဲ့ပြောတယ်ပေါ့တမန်အဲရစရာတွေနဲ့ပြောတယ်အဲ့လိုပေါ့ကလေးကိုအငိုတိတ်အောင်အရေးကိုအယောင်ပြရတယ်။ဟိုလာနာတာဆိုတော့အဲ့ဒီဓာတ်ရှိပါကြီးတွေပေါင်းလိုက်တဲ့ခါကျတော့သပင်လို့ခေါ်ရရတယ်။တမန်ပြော။ဓာတ်ရှိပါကခွဲလိုက်ပါရဲ့ဟော။သပင်ဟာပျောက်သွားပြီ။တမန်ပြော။ဟောမာတဲ့ကသပင်မှာစမ်းကြည့်နှိပ်ကြည့်။ဟောချေးကြည့်မာတာလေးတွေတွေ့လိမ့်မယ်။တမန်ပြော။အဲကျန်းတာချောတာမာတာပျော့တာပေါ့။တမန်ပြော။အဲမာတာပျော့တာဆိုရင်ပထဝီပဲ။တမန်ပြော။ပထဝီပြောင်းသူကအာဘောကမအောင်ပထူရီကရောပြမွေးပြတော့လုံးထားတယ်တခါကြီးတမန်ဗျာမုံမုံလို့ပေါ့အဲလို့ဆိုဟာအာဘောလည်းပါတယ်တေဇောလည်းပါတယ်ဖြောင်းလည်းအာတန်းနေဟာလည်းကြတော့ဝါရောလည်းပါတယ်တ
တမန်ပြောသဘင်ဟာနဲ့တော့ဝင်လာလဲပါတယ်တမန်ပြောအာပြီးတော့သဘင်ဟာအနံလဲပါတော့ဂန္ဓာလဲပါတယ်တမန်ပြောသဘင်ဝါကျင်ခါတယ်ခါကြီးတမန်ပြောအဲအရလာလဲပါတယ်တမန်ပြောအာဩဇာလဲပါတာပေါ့လို့ပေါ့တမန်ပြောအာဒီကသဘင်လဲပါလေလို့တယ်ဆိုအာအဲ့လိုပါအဲ့ဒါကြောင့်အဲတက်ရှိပါပဲဆိုပထဝီမာရာပြောဟာအဲတခါလဲဟိုနေရာမရွေဘူးတခါကြီးအခုဖြစ်ပြီးအခုပြက်တယ်ဟာတမန်ပြောအခုဖြစ်ပြီးအခုပြက်တယ်ပြက်လို့ကြီးနေတယ်အဲအဲ့လိုနှလုံးသွင်းအောင်တမန်ပြောအဲ့လိုနှလုံးသွင်းတယ်မှာအတ္တကြီးကပြက်ဘူးတခါကြီးတမန်ပြောအတ္တကြီးပြက်ဘူးတမန်ပြောအတ္တရေပြုတ်သွားတယ်ဆိုငါရေပြုတ်သွားတာတခါကြီး။ကျမဗျာ။အတ္တရေပြုတ်သွားတယ်ငါရေပြုတ်သွားအတ္တရေရတယ်ဆိုတော့ငေါ့စာရေပြုတ်သွားတာ။ကျမဗျာ။အဲ့လိုဆိုတော့မြတ်စွာဘုရားစိတ်ထဲမှာဓာဏ်ဉာဏ်နဲ့ပရမဉာဏ်တွေမပေါက်ဘူးလား။ပေါက်ပါလား။ဓာဏ်ဉာဏ်နဲ့ပရမဉာဏ်တွေပေါက်တော့သူ့မှာရှင်းရှင်းကြီးနေတယ်။ကျမဗျာ။ဒါကြောင့်ယုံပြီးတော့စိတ်ကလည်းကြည်ကြည်ကြီးနေတယ်။ကျမဒါကြောင့်ကြည်လေကြည်ချောစံကြည်လေကြည်တအေးလေအေးတအေးလေအေးတငိမ့်နဲ့ငိမ့်ငိမ့်နဲ့ငိမ့်တလင်းနဲ့လင်းတော်မူသောလင်းနဲ့လင်းတော်မူသောမြတ်စွာဘုရားမြတ်စွာဘုရားအဲ့ဒါလို့မြတ်စွာဘုရားကုန်းတော်ကိုအောင်းမေးလိုက်လို့ရှိရင်လည်းအဲ့ဒါဝိပဿနာပွားပြီးသားဖြစ်သွားလေညီမညာကလေညီမအေးအဲ့ဒါလေမြတ်စွာဘုရားညာတော့အဲ့ဒါကြောင့်လည်းသူ့မှာအရဟံလူနာဥပ္ပပူဇော်တတ်ကြတာသူ့ကိုလည်းရာဂဒေါသတွေကမရှိလို့ဟုတ်ကဲ့လားတမန်ပါဗျာဣရိတာဟုတွန်းလံသူတို့သောသံဣရိတာဟုတွန်းလံသူတို့မပြူဝင်ရှောင်းပြူဝင်ရှောင်းဝေးတော်မူသောအကြောင်းကြောင့်ဝေးတော်မူသောအကြောင်းကြောင့်အရဟံအရဟံမိတော်မူ၏အရဟံမိတော်မူ၏ဣရိတာဆိုစိတ်ညစ်တတ်တာလေးခေါ်တာဟုတ်ကဲ့ကြီးရတမန်ပါဗျာအာဣရိတာဟုဣရိတာဟုတွန်းလံသူတို့တွန်းလံသူတို့အတော့ကယံသူဟာကိလေသာပဲစိတ်ဆိုးအောင်ဒေါသဖြစ်အောင်ဒေါသဖြစ်တာကကိလေသာပဲဒေါသဖြစ်အောင်အထဲကခုနကတော့ဓာတ်ရှိပါမရောက်ဖဲနေတာကလည်းအဲ့ဒါကမောဟကလည်းကိလေသာပဲတခါကြည့်တမန်ပါဗျာအဲ့ဒီကိလေသာတို့မှသူ့မှာဝေးတယ်ဝေးနေတယ်ဆိုတာသူကဟိုဟိုဓာတ်တော်ရမဏခေါ်တယ်ဟောပြရရန်လားတို့အရိယဘုကုမြဓာတော်ရမဏဆောကြည်သံဓာတော်ရမဏဓာတ်ကိုအာယုပြုလေဓာတ်ကိုအာယုပြုတကယ်ပြုလေသွားရင်လာရင်နှလုံးသွင်းလိုက်တဲ့ခြိုင်နေဆိုခြိုင်နေဆိုလည်းဓာတ်ကိုရအောင်နှလုံးသွင်းဟုတ်ကဲ့လားတမပါဗျအဲခြိုင်နေစားရင်ဓာတ်ရအောင်နှလုံးသွင်းမြင်ရင်လည်းဓာတ်ရအောင်နှလုံးသွင်းဟုတ်တယ်မလားတမပါဗျအဲဓာတော်ရမဏဆောကြည်သံဓာတော်ရအဲဓာတုအာရမဏဆိုသံဓာတုအာရမဏအဲဓာတ်ကိုအာယုံအပြုများတယ်တဲ့ဟုတ်ကဲ့လားတမန်ပါဗျာအဲအဲ့ဒါကြောင့်သူကအဲ့ဒါလေးတစ်လုံးနဲ့နေလဲကိလေသာဟုကိလေသာဟုတွဉ္ဉံသူတို့တွဉ္ဉံသူတို့မပြူဝင်ရှောင်းမပြူဝင်ရှောင်းဝေးတော်မူသောအကြောင်းကြောင့်ဝေးတော်မူသောအကြောင်းကြောင့်အရဟံအရဟံမိတော်မူ၏အရဟံအရဟံမိတော်မူ၏အဲမြတ်စွာဘုရားအရဟံဆိုကိလေသာဟုသောဤ danke လေသာဟုကိလေသာဟုပြီးတော့ကောတွင်းရံတွင်းရံတော့ကောမပြူဝင်ရှောင်းဝင်ရှောင်းဝေးတော်မူသောဝေးတော်မူသောအကြောင်းကြောင့်အကြောင်းကြောင့်အရဟံအရဟံမိတော်မူ၏အဲ့လိုဆိုလဲသူဝိပဿနာ